မင်္ဂလာညချမ်းပါခင်ဗျာ။အောက်တိုဘာလ15ရက်ည9နာရီထိနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။ကျွန်တော်နောင်နောက်ပါခင်ဗျာ။အခုညနားဆင်ကြရမယ့်သတင်းတွေထဲမှာစစ်ကောင်စီရဲ့လက်နက်တင်သွင်းပေါ်အေယာဝတီမြေကြောင်းအတိုင်းဘန်းမော်ဖက်ကိုဆန်တက်သွားပါတယ်။ရခိုင်ပြည်နယ်မောင်တော်မြို့နယ်ကဂရုနာကွန်ရဲ့လူမှုကူညီရေးအသင်းရဲ့ဒုတိယခေါင်းဆောင်ကိုစစ်ကောင်စီကဖမ်းဆီးသွားပါတယ်။လပ်ပန်းမြို့နယ်မှာတော့အမျိုးသားတယောက်စစ်ကောင်စီရဲ့စစ်ကြောရဲမှာနှင်းပန့်နှိပ်စက်ခံရပြီးကြာဆုံးသွားပါတယ်။ Israel တပ်ဖွဲ့ဝင်တွေရဲ့အနောက်ဖက်ကန်စီးနစ်မှုအတွင်းမှာ Palestine 3ယောက်သေဆုံးခဲ့ပါတယ်။ဒီအကြောင်းတွေပါဝင်တဲ့အခုညနောက်ဆုံးရပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးပါမယ်ခင်ဗျာ။အာနာသိန်းစစ်ကောင်စီရဲ့လက်နက်တင်သွင်းပေါ်အေယာဝတီမြေကြောင်းအတိုင်းဘန်းမော်ဖက်ကိုရှီတက်သွားတဲ့သတင်းကိုဥဆုံးနားဆင်ကြရမှာပါစစ်ကောင်စီရဲ့တပ်ဖွဲ့ဝင်တွေအပါအဝင်လက်နက်ခဲယမ်းတွေတင်ဆောင်လာတဲ့စစ်ကောင်စီတင်းပေါ6စီးဟာအော်တိုဗာလ15ရက်မနက်6နာရီလောက်ကစပြီးအေယာဝတီမြေကြောင်းအတိုင်းမန္တလေးကနေဘန်းမော်ဖက်ကိုဆန်တက်လာတယ်လို့ဒေတာတွင်းက PDF သတင်းရင်းမြစ်တွေကပြောပါတယ်လက်ရှိအချိန်မှာကရှင်ပြည်နယ်ဘန်းမော်စိတ်ကန်းအောက်ဖက်ကနေရွှေကူမြို့နယ်အစုံနဲ့စကိုင်းတိုင်းဒေသကြီးကတာစိတ်ကန်းအနီးမှာရှိတဲ့ကျေးရွာတွေမှာစစ်ကောင်စီတပ်ဖွဲ့နဲ့ဒေသခံပြည်သူကာကွယ်ရေးတပ်ဖွဲ့တွေအကြမ်းမှာတိုက်ပွဲတွေပြင်းထန်နေတာဖြစ်ပါတယ်။အဲဒီအေယာဝတီမြေကြောင်းအတိုင်းဆန်တက်လာတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့လက်နက်ခဲယမ်းတင်ဆောင်လာတဲ့သင်းပေါ်တွေဟာမြေကြောင်းတစ်လျှောက်မှာပြည်သူကာကွယ်ရေးတပ်ဖွဲ့ဝင်တွေရဲ့ဂျားဖြတ်တိုက်ခိုက်မှုတွေကိုမကြာခဏကြုံနေကြရတာပါ။အဲဒီလိုတိုက်ခိုက်မှုအတွင်မှာစစ်ကောင်စီဘက်ကလည်းလက်နက်ကြီးဝင်နဲ့ပြန်လည်ပစ်ခတ်မှုတွေရှိနေပါတယ်။ဒါကြောင့်အဲဒီမြေကမ်းနှစ်ဘက်ကဒေသခံတွေအနေနဲ့တတိထားနေထိုင်ကြဖို့ပြည်သူကာကွယ်ရေးတပ်ဖွဲ့တွေကတတိပေးတိုက်တွန်းထားပါတယ်ခင်ဗျာ။အခုဆက်လက်ပြီးတော့ရခိုင်ပြည်နယ်ဘက်ကသတင်းတပုတ်နဲ့ဆက်ရှင်ပါတယ်။ရခိုင်ပြည်နယ်မောင်တော်မြို့နယ်ကဂရုနာကွန်ရဲ့လူမှုကူညီရေးအသင်းရဲ့ဒုတိယခေါင်းဆောင်ကိုစစ်ကောင်စီကဖမ်းဆီးသွားတဲ့သတင်းကိုနားဆင်ကြရမှာပါ။ရခိုင်ပြည်နယ်မောင်တော်မြို့နယ်အတွင်းမှာလူမှုရေးလုပ်ငန်းတွေဆောင်ရွက်နေတဲ့ဂရုနာကွန်ရက်ကဒုတိယခေါင်းဆောင်ဖြစ်တဲ့ဥလှသိန်းနဲ့အဖွဲ့ဝင်အောင်မြတ်ဟိန်တို့ကိုစစ်ကောင်စီကဖမ်းဆီးခေါ်ဆောင်သွားတယ်လို့ဒေသခံတွေကပြောပါတယ်။သူတို့နှစ်ဦးဟာတအိမ်ထဲနေကြသူတွေဖြစ်ပြီးအော်တိုဘာလ14ရက်ည17နာရီကျော်အချိန်မှာသူတို့နေထိုင်တဲ့အိမ်ကိုစစ်ကောင်စီတပ်ဖွဲ့ဝင်တွေရောက်လာပြီးဖမ်းဆီးခေါ်ဆောင်သွားတာလို့လည်းအဲဒီလူမှုကူညီရေးအသင်းတာဝန်ရှိသူကပြောပါတယ်သူတို့နှစ်ဦးကိုအမှတ်9နေချားဆောင်ရဲတပ်ဖွဲ့ခွဲကဖမ်းဆီးခေါ်ဆောင်သွားတာလို့လည်းဆိုပါတယ်ဒါပေမဲ့အော်တိုဘာလ15ရက်နေ့မနက်ပိုင်းမှာတော့အသင်းအဖွဲ့ဝင်ကိုအောင်မြတ်ဟိန်းကိုပြန်လွှတ်ပေးလိုက်တယ်လို့လည်းအဲဒီလူမှုကူညီရေးအသင်းတာဝန်ရှိသူကပြောပါတယ်လက်ရှိအချိန်မှာဂရုနာကွန်ရဲ့လူမှုကူညီရေးအသင်းကိုအသင်းသူအသင်းသားတို့ရဲ့လုံခြုံမှုအားနည်းလာတယ်လို့ယူဆတဲ့အတွက်အော်တိုဘာလ15ရက်နေ့ကစတင်ပြီးလုပ်ငန်းတွေကိုယာယီပိတ်သိမ်းထားတယ်လို့အဲ့ဒီအဖွဲ့ကအသိပေးကြေညာထားပါတယ်။အဲ့ဒီရခိုင်ပြည်နယ်မောင်တော်မြို့နယ်အတွင်းမှာရခိုင်တပ်တော် AA နဲ့အာဏာသိမ်းစစ်ကောင်စီတပ်ဖွဲ့တို့တိုက်ပွဲတွေဖြစ်ပွားနေတာဖြစ်ပြီးစစ်ကောင်စီက NGO အဖွဲ့အစည်းတွေကိုတွာလာခွင့်ကိုလည်းကန့်သတ်ပိတ်ပင်ထားပါတယ်ခင်ဗျာ။အခုဆက်လက်ပြီးတော့လက်ပဒန်းမြို့နယ်ကအမျိုးသားတအုပ်ဟာစစ်ကောင်စီရဲ့စစ်ကြောရဲမှရိုက်နှက်စစ်ဆဲခံရပြီးသေးဆုံးသွားတဲ့တဲ့တင်ကိုနားဆင်ကြရမှာပါ။ဘကိုးတိုင်းဒေသကြီးအနောက်ဖက်ချမ်းဒါယာဝတီခရိုင်လက်ပဒန်းမြို့နယ်ကအမျိုးသားတယောက်ဟာစစ်ကောင်စီရဲ့စစ်ကြောရဲမှစစ်ကောင်စီတပ်ဖွဲ့ဝင်တွေရဲ့ရိုက်နှက်စစ်ဆဲမှုတွေကြောင့်သေဆုံးသွားတယ်လို့ဒေသခံတွေကပြောပါတယ်။အဲ့ဒီသေဆုံးသူဟာလက်ပဒန်းမြို့နယ်မြို့မရက်ွက်လက်ပဒန်းမီးပွိုင်အဝိုင်းအနီးမှာနေထိုင်တဲ့ဂီတာနဲ့မျက်မှန်ဆိုင်ပိုင်ချင်းကိုအောင်စောမင်းဆိုသူဖြစ်ပြီးအော်တိုဘာလ14ရက်နေ့မနက်ပိုင်းမှာသေဆုံးသွားတာဖြစ်ပါတယ်။ကိုအောင်စောမင်းနဲ့အတူတခြားအမျိုးသား3ယောက်အမျိုးသမီး1ယောက်ကိုစစ်ကောင်စီကပြီးခဲ့တဲ့စက်တင်ဘာလဆန်းပိုင်းကဖမ်းဆီးသွားတာဖြစ်ပြီးလက်ပဒန်းမြို့မှာရှိတဲ့ခါလာယ35တပ်တွင်စစ်ကြောရဲမှစစ်ဆဲခဲ့တာလို့သတင်းရင်းမြစ်ကပြောပါတယ်။အဲဒီဖမ်းဆီးခံရသူ9ယောက်အနက်အမျိုးသား1ယောက်နဲ့အမျိုးသမီး1ယောက်ကိုစစ်ကောင်စီတပ်ကနောက်တစ်ရက်မှပြန်လွှတ်ပေးခဲ့ပါတယ်။ဒါပေမဲ့ကြန့်ရှိတဲ့အမျိုးသား3ယောက်ကိုတော့ NUG နဲ့ PDF တပ်ဖွဲ့တွေကိုထောက်ခံတယ်လို့စစ်ကောင်စီကဆွဆွဲပြီးအကြမ်းဖက်ပုံမှန်တွေနဲ့လက်ပဒန်းရဲစခန်းမှာအမှုဖွင့်ခဲ့တာပါစစ်ကြောရဲမှာအဲ့ဒီအမျိုးသား3ယောက်ကိုစစ်ကောင်စီတပ်ဖွဲ့ဝင်တွေကရိုက်နှက်စစ်ဆဲခဲ့ပြီးစီးရှို့ယောဂအခန့်ရှိတဲ့ကိုအောင်စုံမင်းကတော့
ဒဏ်ရာတွေပြင်းထန်စွာရခဲ့ပြီးလက်ပဒန်းဆေးရုံကိုပို့ဆောင်ကူတာခဲ့ရပါတယ်။ဒါပေမဲ့မသက်သာတဲ့အတွက်အော်တိုဘားလ23ရက်နေ့မှာတာယာဝတီဆေးရုံကိုလွှဲပြောင်းကူတာပေမဲ့အော်တိုဘားလ24ရက်နေ့မနက်ပိုင်းမှာသေဆုံးသွားတာဖြစ်ပါတယ်။မြန်မာနိုင်ငံမှာစစ်တပ်ကအာဏာသိမ်းမှုအပြီးအခုနှစ်အော်တိုဘားလ24ရက်နေ့အထိလူပေါင်း 2,300 ကျော်ကိုစစ်ကောင်စီကတပ်ဖြတ်ထားတယ်လို့နိုင်ငံရဲ့အကျဉ်းသားများကူညီစောင့်ရှောက်ရဲ့အသင်း AAPP ကသတင်းထုတ်ပြန်ထားပါတယ်ခင်ဗျာ။အခုဆက်လက်ပြီးတော့နောက်ဆုံးရနိုင်ငံတကာသတင်းတပုတ်ကိုတင်ဆက်ပေးမှာဖြစ်ပါတယ်။ Israel တပ်ဖွဲ့ဝင်တွေရဲ့အနောက်ဘက်ကန်စီးနှင်းမှုအတွင်းမှာ Palestine 3ယောက်သေဆုံးခဲ့ပါတယ်။အဲ့ဒီအကြောင်းပြည်စုံကိုနားဆင်ကြည့်ပါခင်ဗျာ။သိမ်းပိုက်ထားတဲ့အနောက်ဘက်ကမ်းရှိဂျင်နင်မြို့မှာအစ္စရေးတပ်ဖွဲ့တွေရဲ့ဝင်ရောက်စီးနှင်းမှုအတွင်းဆရာဝန်တဦးအပါအဝင်ပါလက်စတိုင်းနှစ်ဦးသေဆုံးခဲ့ကြောင်းစစ်တပ်ရဲ့ပြောခွင့်ရတဦးကဆိုပါတယ်။နိုင်အနေငယ်ကြာပြေးတဲ့နောက်အစ္စရေးတပ်တွေဟာအနောက်ဘက်ကမ်းရှိအစ္စရေးရက်ကွက်ကိုပစ်ခတ်ခဲ့သူအဖြစ်စွပ်စွဲခံထားရတဲ့လူငယ်တဦးကိုပစ်တက်ခဲ့ပါတယ်။ဒေါက်တာအဗ်ဒူလာအယ်အာမက်ဟာအစ္စရေးစစ်သားများရဲ့ပစ်ခတ်မှုကြောင့်ဦးခေါင်းကိုကြီဖောက်ဝင်ကသေဆုံးသွားခဲ့တယ်လို့ဖြစ်ရပြီးဝန်ကြီးဌာနကထုတ်ပြန်ခဲ့ပါတယ်။မြို့ရဲ့ဒုက္ခသည်စခန်းကိုဝင်ရောက်စီးနှင်းမှုအတွင်းအခြားပါလက်စတိုင်းသားမာတင်ဒီဘာယာဆိုသူတဦးသေဆုံးခဲ့ရပြီးအခြား၅ဦးဒဏ်ရာရရှိခဲ့ကြောင်းဝန်ကြီးဌာနမှပြောခွင့်ရက AFP တို့ပြောကြားခဲ့ပါတယ်။ဂါဇာကမ်းမြောင်ကိုထိန်းချုပ်ထားတဲ့ Hamas အဖွဲ့ဝင်ဖြစ်သူဒီဘာယာကိုအကြမ်းဖက်သမားတဦးအဖြစ်အစ္စရေးကဆွတ်ဆွဲထားပါတယ်။အာမက်ကိုစခန်းအစွန်အဖျားမှာရှိတဲ့အစိုးရဆေးရုံအပြင်ဘက်မှာပိတ်သက်ခဲ့တာဖြစ်ကြောင်းဝန်ကြီးဌာနကပြောပါတယ်။တရားရသူများအားကယ်ဆယ်ရန်ကြိုးပမ်းစဉ်မှာအစ္စရေးတပ်ဖွဲ့များရဲ့ပြစ်ဒဏ်ခံလိုက်ရတဲ့ဆရာဝန်အတော့ဝန်ထဲကြေကွဲရကြောင်းဝန်ကြီးချုပ်မိုဟာမက်ရှာတီယာကပါလက်စတိုင်းသတင်းအေဂျင်စီဝါဖာကိုပြောကြားခဲ့ပါတယ်။မြစီမာတီဗီရဲ့အော်တိုဝါလာ15ရက်ည9နာရီထိနောက်ဆုံးရသတင်းတွေကိုနားဆင်ခဲကြတာဖြစ်ပါတယ်။မြန်မာနိုင်ငံသူနိုင်ငံသားအပေါင်းဆက်အာနာရှင်ကက်ဘေးကနေကင်းဝယ်ပြီးကိုစိတ်နှစ်ပါကျမ်းမှာရှင်းတာကြပါစေလို့မြစီမဝိုင်းတော်သားတွေကဆုတောင်းမြတ်တာပို့တာလိုက်ရပါတယ်ကျွန်တော်တို့မနက်ဖြန်မနက်မှာမင်္ဂလာသတင်းတွေနဲ့အတူတူပြန်ဆောင်ကြရအောင်ပါခင်ဗျာ